ခုတော့ကာဖေတောက်ဖို့အတွက်7တို့ထိုးနေပါလေယူတော့မသိဘူးလေအားရတော့လေဒီနေ့ကာဖေမတောက်ဝရင်ဘာလိုနေမှန်းမသိတာကွာတခုမဟုတ်တခုလိုနေတာအဲ့ဒါဟိုငနေရထိုင်ရတာစမပြေပါဘူးကွယ်ငါ7လေးသွားလိုက်ပါအောင်မယ်ကာဖေအဝက်တောက်လိုက်ပါအောင်မယ်ဆိုပြီးတော့နေပူနေတဲ့ကြားနေကျမရဲ့ပေါ့နော်စပိန်ကိုနေပြီးတော့7ကိုကျမတိုးတယ်အိမ်မှာဖြောတော့လည်းရတာပဲဆိုတော့အိမ်မှာမဖြောတော့ချင်ဘူးကွာလမ်းမင်းသမီးလာတော့မသိဘူးလေလမ်းထွက်ချင်တယ်ပုံစံပေါက်မလဲကွာတနေ့ကိုအိမ်ထဲမှာနေအိမ်ဆောင်တက်ကလက်မခံတလို့ကိုခံစားရတယ်အဲ့ဒါအဲ့ပဲကို